အလုံးမင်းပါပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရယ်ချန်ပယူပြိုင်ပွဲတည်အွန်လိုင်းမှာပါဒါကျွန်တော်တို့ Premier League အခုဒီတစ်ပတ်ပြန်ဆရာနေဘောလုံးပြိုင်ပွဲတည်ရှားမှာဒါတောက်ကြာနေပြန်ဆရာနေပြောစရာကြီးဆဖြစ်တာဗိုလ်လေအလုံးသိထားပြီးသားဘန်လီနဲ့ပွဲမှာဘန်လီဘက်ကခြေပါကူပေးလိုက်ရတဲ့နောက်ဆုံးဂိုးဆိုရင် Karlton Morris ကောင်းတိုက်သွားတယ် Luton Town ဘက်ကခြေပါကူကောင်းတိုက်သွားတဲ့အလုံးကားပြဂိုးသမား Truffo ကို Adebayo ကဖောလုပ်ပြီးတော့ဂိုးသွသွားတယ်ဆိုတော့ FC Company က သူတို့ဗီယာနဲ့ပတ်သက်လို့အကြိမ်ကြိမ်ကာခံနေရတယ်ဒီကြိမ်မှလည်းသူတို့တက်ကတကယ်ကိုဒေါသထွက်ချာဖြစ်ပြီးတော့ဘာအတွက်ဗီယာထားလဲလို့ပြောထားတယ်တကယ်လို့ပရီးမီးယားလိဂ်တခါလေကြားတော့ဗျာဗီယာကအခုကျွန်တော်တို့ကောမန်နေမှာလည်းတွိတွိနေတယ်ဘောလုံးပွဲတွေတူရလုပ်ပွဲတွေလုပ်ဖို့တော့ပဲဒါမှမဟုတ်ရှေ့သူတို့လိုချင်တဲ့ကချူးအတိုင်းဇန်ညွညူချပြနေတယ်လို့တော့ဖြစ်တယ် အပပိုင်းမှာတခုမို့တခုပြောစရာလေးမဖြစ်ဖြစ်အောင်ဖန်တီးမယ်ဆိုတဲ့သဘောမျိုးဖြစ်နေကျွန်တော်ပြောချင်တာကဗျာပုံမှန်အဖြစ်ကဂိုးအီဒီယာတဲမှာဂိုးသမားကိုတခုခုထိတာနဲ့ဖောင်းပေးတာဥမာထားလိုက်တော့ဗျာလက်ပြပေါ်လှမ်းမြောက်တယ်ဂိုးသမားထွက်ပြီးဘောလုံးထပ်ဖမ်းတယ်တရားယောက်ကထိလိုက်တာနဲ့ဂိုးသမားဟန်ချက်ပြတ်သွားတာနဲ့ဒလူကြီးကဝစီမုတ်တယ်အဲ့ဒါကလူတိုင်းသိပြီးသားဂိုးသမားကိုပရိုတက်အပြစ်ပေးထားတယ်အခု트래ဖိုကထွက်ဖမ်းတဲ့အလုံးပါတူကအန်ဂယ်နှစ်မျိုးရှိတယ်ပထမအန်ဂယ်မှာအဒီဘာယိုက တိုက်တဲ့အချိန်မှာတိတ်မထည့်တဲ့ပုံစံမျိုးပေါ့လေ50 50လို့ပုံစံမျိုး maybe 55 45ဘော်ဒီကြီးတာနဲ့တည်တာกว่าလို့အဲ့မှာဟိုဘက်ကခုပြီးတိုက်သွားတယ်ခုလိုက်တော့ဂုသမားကတတ်လို့မရတဲ့အချိန်မှာဟိုဘက်ကအလွတ်တိုက်သွားတယ် now ankle တစ်ခုမှပထမ ankle ရတော့ထားတော့သူတို့ via ကြီးတယ်ဒုတိယ ankle မှာသိကြရတဲ့ပဲဂုသမားလာမယ့်လမ်းကြောင်းကိုအဒီဘာယိုကဘောလုံးလေးမကြည့်ဘူးဂုသမားကိုပဲဆောင့်ကြည့်ပြီးတော့ဂုသမားကိုသူက foul လို့သွတာအဲ့ဒါကြားတော့ဂုသမားလှဲတာ too easy လို့ပြောလို့ဆိုတာထဲဒါက vitamin တတ်တတ်ကိုလောက်သွားတဲ့အချက်ပဲဆိုတော့ faw ကပြအမှားတိုင်းပြပြီးတည်နေပြဒါ faw ပြီးတည်နေကျွန်တော်ပြောချင်တာက company အတွက်ဘောဒါထွက်ကြရကနောက်ဆုံး minute injury တိုင်းမှာပြီးလိုက်ရတဲ့အတွက်ဘာဖြစ်သွားလဲဆိုတော့သူတို့ရဲ့ dance သူတိုက်ပွဲမှာဒီတဲကနမပြုတ်ကြတော့တာခါရာဒီကုမှတစ်ခုခုအဆုံးဖြတ်ပြီးသွားနိုင်တယ်ဒီလို decision မျိုးတွေပေါ့လေအခု premier league ကျွန်တော်ကြည့်တဲ့ခါမှာပြ리아ကဘာပြောလဲဆိုတော့ကစားမနှစ်ယောက်ရှင်ပြီးလာတဲ့အတွက်ကြောင့်ဒါဟာ faw မှတ်ဖို့ဆိုပြီးတော့ဒလူကြီးများအဖွဲ့ချုပ်ကအတီးပြူ သူတို့လိုချင်တယ်လို့ကျိုးဆွဲပြီးတော့သူတို့လိုချင်သူလုတ်ချင်သူလုတ်နေတဲ့သဘောပဲအခုဒါတော့မှတော့ FA ကပွဲမှာ Viar မရှိဘူးတော်တော်လေးရှားတယ်ဗျ a Viar ရှိတဲ့ကွင်းဒီလောက်ပဲရှိတာ EF ကဘာ Viar မရှိဘူးကျွန်တော်တို့တပတ်တီးတီး၁၀ရက်လောက်ထိ Viar เจ้าမပြောမနေနေဒီအခုပြန်စားတဲ့တောက်ကြနေပါလေပြောတာဆိုတော့အခုကျွန်တော်တို့ဘလောက်ထက်ချီအောင်မကြည့်ပြအခုဆိုရင်စနေတင်းကိုလေပရီးမီးယားလိ၄ပွဲ၄ပွဲ၄ပွဲကံပြီအဲ့ပါရော Viar ကွန်ဒိုဖာရှင်ဘလောက်လာအောင်မလဲရှင်းတဲ့ဘက်မှာလည်းလာမ Viar ဟာပရီးမီးယားလိမှာတကယ့်ကိုအကြီးက ใช่ก่อปิเมรีบอร์ดิမှာကျွန်တော်တို့ VR နဲ့ပတ်သက်လို र, ့အတင်းနိုင်ခံရမှာပဲကျွန်တော်ပြောချင်တာကဒီဒီဘက် Chelsea ခံလိုက်ရလို့ဒီဒီဘက် Liverpool ခံလိုက်ရလို့ဒီဒီဘက် Spurs ခံလိုက်ရလို့ဒီဒီဘက် Arsenal ခံလိုက်ရလို့ဒီဒီဘက် Newcastle ခံလိုက်ရလို့ဒီဒီဘက် Man City ခံအကုန်ခံရမှာဒီကောင်တွေကတကယ်အရေးကြီးမရှိဘူးဗျာတကယ်ပြောတာဘလို့ပုံစံနေနေဗျာအခုအားကကျွန်တော်တို့နောက်ပိုင်းမှာဗျာ Hamburg တွေ Latifor တွေ VR တွေတိတ်တောင်ကျွန်တော်မပြောတော့ဘူးဘာလို့မပြောလဲပြောလဲအပူပဲလေ အဲ့က um ေ so, like ာင်တွေပြောလေသူတို့ကဘာမှမထူအဲ့အကြောင်းတွေကျွန်တော်ရှင်းပြလဲပေးတဲ့တွေဒေါသထွက်တာဖြစ်ရှိတယ်တပွဲနဲ့တပွဲမှာပြာဒီကောင်တွေကအမြဲတမ်းတကယ့်ကိုအရန်ပေါ်လုံနဲ့ပရီးမီးယားလိဂ်တပြေးပြေးနဲ့ဗီယာစနစ်ကကောင်းပြီးဒါအဲ့ဓာန်လူကြီးတွေရဲ့ decision ကလိအစင်တန်းကိုတပြေးပြေးနဲ့နိုင်လာလိ challenge lee ပြိုင်ပွဲကြီးအစင်တားနိုင်လာပြီအခုတောင်တောင်ဗီယာနဲ့ပတ်သက်လို့ဘာမှမပြောဘူးဘန်လေးရဲ့ဒူအိုခရာပူးတွဲပိုင်ရှယ်ရတာမှာထပ်ပြီးတော့ဆိုရှယ်မီဒီယာမှာရေးပြီးဆိုကြတယ်ဒါတောင်တောင်ကိုရေးတာမဟုတ်ဘူးဗင်ဆင်ကူမေလည်းတော်တော်လေးပေါက်ခွဲပြောကျင်တဲ့သဘောတရားကပွဲတိုင်းပွဲတိုင်းဖြစ်နေတယ် moment တိုင်း moment တိုင်းမှာပွဲတိုင်းပွဲတိုင်းဖြစ်နေတယ် ပေးတဲ့ပေးထိုက်တဲ့လုံပေးလိုက်မပေးလိုက်တခါလေးကြာရင်ပြန်လဲဆိုကျွန်တော်တို့ရေးပဲခံရပါတယ်မပြောနဲ့အတင်းတိုင်းခံရတာအခုဟာအတင်းတိုင်းကဒီသတင်းမဟုတ်ဘူးတယောက်မဟုတ်တယောက်မှခံနေရမှာဒီကောင်းနေညံ့နေတာတမေတသက်ပဲလုံဆားနေတာလားတော့စဉ်းစားစရာဖြစ်လာတယ်ဒါဗီရာမဟုတ်တော့ဘူးဘလုံးတိုင်တွေဘောင်းပြီးတော့လုံနေတော့တရားလေတခါလေးကြာတော့ ကျွန်တော်အမြင်မို့လေပေးတဲ့တီကိုဘလူးမြင်ကြလေဗီယာကတော့ဒါပရီးမီးယားလိဒါမို့ဘောလုံးလောကမှာတကယ့်ကိုစိတ်ပြက်စရာပဲအထူးသဖြင့်ပရီးမီးယားလိပေါ့လေကျွန်တော်လာလီကာတို့စီဒီတို့ဘွန်ဒက်စီကာတို့ချန်ပီယံလိကမ္ဘာဖလားတို့လေဗီယာရှိတာရှင်းနေဗျာရှိရှိလေးစီမီအော်တိုစစ်စတန်ကိုတော့ဗီယာဒန်လူဂျီကိုအကြီးအသေးမင်းခတ်အဲ့ဒါဆိုဒီပြက်တနာတွေရှင်းမယ့်အဲ့လိုမဟုတ်ဘူးဆိုရင်တော့ဒန်လူဂျီများအဖွဲ့ချုပ်ကထွက်ထွက်ရှင်းပြီးတော့ဘာမှလည်းမဟုတ်ဘူးအဆုံးသက်မှာနစ်နာသွားတဲ့အတိုင်းကနစ်နာသွားတယ်ဒါပဲ 300တုံးရင်ပဲဒါဗီယာနဲ့ပတ်သက်လို့ပို့လေကျွန်တော်ကြည့်တင်အချပြတပွဲလည်းမဟုတ်ဘူးနှစ်ပွဲလည်းမဟုတ်ဘူးသုံးပွဲလည်းမဟုတ်ဘူးလေးပွဲလည်းမဟုတ်ဘူးအခုဟာကပရီးမီးယားလိပြန်စပြီဆိုရင်ဘောလုံးပြည်သက်တွေဈာရဲ့မှာတတတာဆိုနေတယ်ဒီခါကျရဲ့သူတို့အားလိုမျိုးလေငါတို့10လောက်ရှိပြီပရီးမီးယားလိအချောင်းဘယ်သူမှမပြောကြတော့ဘူးခါကြလဲဆိုအာဖီကာအချောင်းอีเอฟเอအချောင်းโอเคငါတို့ကမ္ဘာဘောလုံးလောကရဲ့စာမြင့်နာတွေပေါ်မှာငါတို့ပြိုင်ပွဲကြီးအများနဲ့အတန်ထွက်နေအောင်လို့တခုခုတော့လုံးအောင်မယ်ဆိုပြီးတော့မျိုးလုံးနေကြလာမသိဘူး တော့ကြနေမှာဆလုပ်လိုက်အာစနေနေ့မှာလည်း VR ကြောင်းစနေတနေ့ညနေတဲ့တပွဲလောက်လှုပ်လဲထားမှာတော့တောက်ကြနေမှာလုပြီးတော့စနေတနေ့ညမှာဖြစ်နေတော့မတနေ့ညနေစူပါစံတရတပွဲလောက်လှုပ်လဲအဲ့တို့အဲ့လိုလှုပ်လို့နေမှာပြုတ်လို့ရတာမဟုတ်ဘူးအပြင်ဒါမှမဟုတ်ရှီတနေ့လာနေမှာလို့မ VR အခုဟာက VR မပါမနဲ့တော့တော်တော်စိတ်ချမ်းတာအမားကမှပါပဲဗျပါကမှမပါပဲအရင်ကကျွန်တော်ငေတော့က error တွေနဲ့အမားလေးအများကြီးခြေလေးကနေကျွန်တော်ကြည့်ခဲ့တာပဲရုပ်ပြက်တာကြီးလည်းရှိတယ်ဗျဒါပေမဲ့အခုက VR ကကုညီဖို့ထက် คุณนี่แค่ราคาเน้นๆปูပြီးတော့ပြဿနာဖြစ်တာညံ့ๆဖြစ်နေဒါကျွန်တော်အမြင်ဘလုံးချစ်ပြည်တက်တီော်ဘလူမြင်じゃလေ Viar နဲ့ပတ်သက်လို့ Viar ကတော့ဘလုံးပြည်တက်တွေကိုတကယ်ကိုဘလုံးရဲ့ကန်ဆာလို့ပဲကျွန်တော်အမြင်အဲ့မှာ Gerillnica တို့တော်တော်များများပြောလေဖြစ်နိုင် Viar ဖြုတ်လိုက်တော့မှာပြားရတယ်ကျွန်တော်တို့တော့မှာတောင်းဆိုကြတာတော့တကယ်ကိုနှားခဲ့တယ်မို့လေ Viar တော့ပြောင်းမလာတော့မဟုတ်ဘူးဒါပေမဲ့ဒီ system တစ်ခုလုံးပြောင်းမယ် offside မှာပြား semi auto system chip တွေသုံး offside ဘူးကဘာပြဿနာမှမရှိဘူးပြီးတာနဲ့ တခြားတခြားသောရုရှားအကောင်ပြောင်းတုံးရှင်းရှင်းလေးပဲပရီးမီးယားလိဂ်အရေးသွေးရှိတဲ့ဓာတ်လူကြီးတွေမရှိ3ဒီဓာတ်လူကြီးတွေတလွဲလောက်နေသေးတော့ပြိုင်ပွဲရဲ့နာမည်အရေးချင်းရောပြိုင်ပွဲရဲ့ဂုဏ်သိက္ခာလည်းလျိရဲ့အဆင့်တန်းတစ်ပြေးပြင်နဲ့ကျသွားမှာအာဒီပရီးမီးယားလိဂ်တော့မသွားတော့ပါဘူး။အာရုံနောက်ပါတယ်ဆိုပြီးတော့ဖြစ်အောင်မှာနောက်ပိုင်းစဉ်းစားပါလေ။ဒါအစ်ရှူးတစ်ခုအနေနဲ့တို့စဉ်းစားသွားနိုင်တဲ့အခြေအနေလေးပို့လေဒါဗီယာ ਨੇ ပတ်သက်လို့ပရီးမီးယားလိဂ်ကိုစတာတင်ဗီယာကိုပြည်တဲ့တွေအချက်ပေးခေါင်းလုံးထန်ဆက်ပြီးလုံးလိုက်ပြီ။ဒါတော့လက်ရှိဗီယာရဲ့ကြံစည်တာပို့လေ အလှူကျေးဇူးတင်ပါတယ်